နိုင်ငံတော်စီမံဥစ္စာရေးကောင်စီဥက္ကဋ္ဌနိုင်ငံတော်ဝန်ကြီးချုပ်ဗိုလ်ချုပ်မူကြီးမေအောင်လိုင်ဟာအဖွဲ့ဝင်များလိုက်ပါပြီးပြည်တော်စုနယ်မြေနေပြီးတော့ဒက္ခိဏသီရိမြို့နယ်ရှိဗုဒ္ဓဥယျာဉ်ဝိတုကံတော်အတွင်တည်ထားကိုကိုယ်တိုင်မာရဝီစီယဗုဒ္ဓရုပ်ဘွားတော်မြတ်ကြီးအားတွားရောက်ဖူးမြော်ကြည်ညိုပါတယ်။ယာရုကနေဖေရှားခင်ရတယ်ဆိုပြီးတည်င်းထွက်ပေါ်နေတဲ့ကာကွယ်ရေးဦးစီးချုပ်ရေဗိုလ်ချုပ်ကြီးမိုးအောင်ကိုစစ်ကောင်းဆောင်မင်းအောင်လည်းရဲ့ခရီးစဉ်နဲ့စီဝေးပွဲမှာခေါ်ဆောင်ပြီးလူမြင်ကွင်းကိုထုတ်ပြလာပါတယ်။ဩဂုတ်လ28ရက်မနေ့ကစစ်ကောင်းဆောင်မင်းအောင်လည်းရဲ့ပုဂံဖျားခရီးစဉ်နဲ့နေပြီးတော့မာရဝီစီယာဖျားနဲ့ပတ်သက်ပြီးစစ်ကောင်းဆောင်ဦးစီးပြုလုပ်တဲ့အစည်းအဝေးမှာဗိုလ်ချုပ်ကြီးမိုးအောင်တက်ရောက်ခဲ့ကြောင်းစစ်တပ်ပိုင်များတွေတရင်ရုပ်တံမှာထုတ်လွှင့်လာတာဖြစ်ပါတယ်။စစ်ကောင်းဆောင်မင်းအောင်လည်းဦးစီးပြုလုပ်တဲ့အဲ့ဒီအစည်းအဝေးရုပ်တံမှာလေတက်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်ကြီးထွန်းအောင်စစ်ကောင်းဆောင်အကြံပေးဒုဗိုလ်ချုပ်ကြီးညိုစောကာကွယ်ရေးပစ္စည်းထုတ်လုပ်ရေးအရာရှိချုပ်ဒုဗိုလ်ချုပ်ကြီးကံမြင့်တန်းစစ်ထောက်ချုပ်ဒုဗိုလ်ချုပ်ကြီးကျော်စွာလင်းစွဲရင်ဝင်ကြီးဗိုလ်ချုပ်ဟောင်းကိုကိုလွင်တို့နဲ့အတူဗိုလ်ချုပ်ကြီးမိုးအောင်တက်ရောက်လာတာကိုတွေ့ရပါတယ်။ဗိုလ်ချုပ်ကြီးမိုးအောင်ဟာအခုရက်ပိုင်းအတွင်းမှာပဲကာကွယ်ရေးဦးစီးချုပ်ရေရာထူးကနေဖေရှားခံရပြီးသူ့ရဲ့နေရာကိုစေဦးစီးချုပ်ရေဒုတိယဗိုလ်ချုပ်ကြီးဇွဲဝင်းမြင့်နဲ့အစားထိုးခန့်အပ်လိုက်တယ်လို့သတင်းတွေထွက်ပေါ်နေတာပါ။အဲ့ဒီကာကွယ်ရေးဦးစီးချုပ်ရေရာထူးအပြောင်းလဲနဲ့ပတ်သက်ပြီးစစ်ကောင်စီတည်င်းထုတ်ပြန်ရေးအဖွဲ့ဘက်ကလည်းမဟုတ်မှန်ဘူးလို့စာထုတ်ညင်းဆိုထားပါတယ်။စစ်ကောင်ဆောင်မင်းအောင်လှိုင်ဦးစီးပြုလုပ်တဲ့ဩဂုတ်လ25ရက်ကစစ်ကောင်စီအစည်းအဝေးတစ်ခုမှာဗန်တချိုးကမယုံမသားလှုပ်ဆောင်နေတယ်လို့ပြောကြားခဲ့ပြီးတဲ့နောက်ဗိုလ်ချုပ်ကြီးမိုးအောင်ဟာ UAB ဗန်ရဲ့ရှယ်ယာဝင်တဦးဖြစ်ကြောင်းရေတက်ဗိုလ်ချုပ်ကြီးမိုးအောင်ကိုယာရုကဖေရှားက UAB ဗန်ကိုပါစစ်ဆေးမှုတွေလှုပ်ဆောင်နေတယ်လို့သတင်းတွေထွက်ပေါ်လာပြီးတဲ့နောက်သူကအခုလိုလူမြင်ကွင်းကိုထုတ်ပြလာတာလည်းဖြစ်ပါတယ်ခင်ဗျာ။ဗုဒ္ဓရုပ်ပွားတော်မြတ်ကြီးရင်းမြင်တော်မှာ